ကာဗာဆိုရဲရွှေစကားကြီးပေါ့နော် action ကတကားပေါ့ဟုတ်အပဝင်သူเนี่ยအဲအင်္ဂလိပ်ပါမယ်ဥယျံလေးပါမယ်ကိုတာရွန်ပါမယ်ပြီးတော့အဟန်နီပါမယ်နော်ဟုတ်ဟုတ်ဟန်နီ character ကအဲဟိုပေါ့နော် gypsy chicken gang ကမလေးတာပေါ့နော်ပြီးတော့အင်္ဂလိပ်ရဲ့တမီပါဟုတ်ဟုတ်ဘယ်လိုလေးလာမှုလုပ်ထားလဲဆိုတော့ဟန်နီရဲ့ဒီ action ပထမဆုံးကားလဲဖြစ်တဲ့အတွက်ကြောင့်ဟန်နီဒီ action ကကြမ်းရမယ်ပြီးတော့အပြေးလွှားရလဲပါမယ်ဆိုတော့အားလုံးလေ့ကျင့်ထားပါလေဟုတ်အတင်နာလို့ဆိုတော့ဒီဝိုင်းရင်တုတ်ဆောင်အနုပညာရှင်ကြီးရပါနော်အားလုံးတင်ပြရပေါ့ data ကိုကြိုးရလဲဘာလို့လဲအားလုံးပြောပြပါတယ်ဟုတ်အပြင်က character တစ်ထည်ကြမမင်းမိလားဆိုတော့ဟန်နီကအပြင်မှာလွတ်လပ်ပဲနေတတ်တယ်လေအဲမျိုးနည်းနည်းတိတ်ပြောလဲမင်းကလေးမဆန်ဘူးဒီမျိုးပွဲတတ်မှသာမင်းကလေးပုံစံအဲမျိုးပုံစံနေဆိုတော့ဟို free style ပဲနေတတ်တယ်ဆိုတော့ဟန်နီနဲ့ဆိုအဆင်ပြေပါတယ်ဒီကားနဲ့ဟုတ်အမ်ဒီကကြတော့ကိုကဒီမှာကြတော့မင်းကလေးကြောက်ထဲပါပေါ့နော်မင်းကလေးတက်ဆောင်ကြောက်ထဲပါတဲ့အတွက်ကြောင့်ဟိုဘာဖြစ်အားလုံးကတော့အကုန်ဆုံးအတက်နိုင်ဆုံးလို့စူးစမ်းထားရပါ။အော် acting ဘိုင်းနဲ့အပြင်ဘာဖြစ်ဆိုဒီတုတ်ဆောင်လုပ်မယ်ဆို fashion တွေကအစားအားလုံးလေ့လာထားရပါတော့။ဟုတ်ဒီ character တွေရော honey style တွေရောအားလုံးချိန်ထားပါတယ်လား။ဟုတ်အဲကိုကျိုးတော့ပြောပြူရပါတော့ honey နဲ့ဒီ live မဲ့ကားပေါ့နော်။ဟို honey အရှင်းမှာလည်း fancy လေးရိုက်ထားဆိုတော့အမို့ကွဲထွက်အောင်နဲ့ရိုက်ကြည့်ပါလား။အရှင်းကားတကားရှိရဲဆိုတော့အမို့ရွေးချယ်ဖြစ်ပါပါဘာ။ဟုတ်ဟန်နီရိုက်ထားတဲ့အရှင်းမှာကားတွေရပါတော့ဗီဒီယိုကားဆိုလဲ9ကားမြောက်ရှိပြီနော်ရုပ်ရှင်ကားကြီးဆိုလဲ9ကားမြောက်ဒီအနေနဲ့ဆို9ကားမြောက်ရှိပြီပါနော်ဟန်နီနဲ့ဖီဖီရုပ်ရှင်ကားကြီးကိုဒီနေ့မှရုံတမှုရှိပါတယ်လို့ပြီးတော့ဟန်နီရိုက်ထားတဲ့ဗီဒီယိုကားတွေလည်းထွက်ဖို့ရှိပါတယ်လို့ပရိသတ်ကြီးအားပေးကြပါအောင်လို့ဘလို့တုံးတမီလဲဆိုဟန်နီကလောလောနဲ့အမြင်နဲ့စကားလည်းမြန်တယ်အဲ့ဒါထင်းရပါဘော any character အဲ့မျိုးနည်းနည်းပြားခတ်တယ်အဲကွဲထွက်နေမိတယ်ထင်မိလားဆိုတော့အဲ့မျိုးကခုနကပြောလိုက်သလိုပဲစကားမြန်တဲ့ဟာနဲ့နည်းနည်းကွဲထွက်မိပဲထင်တာပဲအဲဘက်ဂရိုက်တာကိုနားလက်ထပ်မှုရှိလဲဆိုတော့ဟန်နီမျက်နှာကကြတော့နည်းနည်းဟို action ဘိုင်းသာဟန်နီကကြိုက်တာပေါ့နော်ဟန်နီနည်းနည်း cute ပဲပေါ့နော်မင်းကလေးအမျိုး center ဘက်သွားရဲဆိုတော့ fancy နဲ့ပို့လိုက်မယ်ထင်တာပဲဒါပေမဲ့ကိုကကြတော့ action ကားကိုပို့ကြိုက်နေတယ်ပေါ့ဟုတ်ဟုတ်အားကြမ်းမိရဲ့အနုပညာရှင်လည်းဆိုရင်အဲမတ်ဦးပဲဟိုသဘောကြရပါပြီးတော့မကိကိဟာအနုပညာမျိုးဟန်နီမှာမရှိပါဘူးတခါခါအခက်ခဲရဆိုတော့ဟန်နီက international school ကနေနေရတဲ့တလားပေါ့နော်တလားဆိုတော့ဒီ dialogue ပိုင်းတွေကြတော့ပြီးတော့ဒီမြန်မာစကားလုံးနေနဲ့ဟန်နီနည်းနည်းဟို international school တက်တော့နည်းနည်းစိမ့်နေရှိရပေါ့ပြီးတော့ dialogue မြန်လာပြောငငယ်ရရလဲဟိုအပူပင်တော့မရှိပါနော်အပူပင်မရှိတော့အမငိုရတဲ့အပိုင်းမှာနည်းနည်းခက်ခဲရှိရဲအဲ့နှစ်ခုလေးပါပဲဟုတ်ဟုတ်အနီ MIC မှာ HND တက်နေပါတယ်ဟုတ်ဘယ်ဟာရွေးချယ်မလဲဆိုတော့ဒီဟနီအဒီဟိုပါပေါ့နော်ဟနီတက်နေရကြ MIC မှာကြ business mind ဆိုတော့ business ဟာဆိုတော့ဟနီဘယ်အသက်ရမဆိုတက်လို့ရပါပေါ့နော်အဲအကြောင်းမလို့နောက်ခုတော့မျှလို့ပါမှာဘာလို့ဒီတိကျဆောင်ပိုင်းတော့ဟနီကပို့ပြီးတော့ဝါသနာပါတယ်ပညာရေးဘက်မှာဟနီကအလောင်းညမကောင်းတော့တိကျဆောင်ပဲမှာပါဟုတ်အဲပရိသတ်ကြီးအားလုံးဟနီပရိသတ်ကြီးရှိမှသာဟနီကရှိမှာပါလို့ပရိသတ်ကြီးတို့ဟနီအကောင်းဆုံးကြိုးစားနေပါတယ်လို့အားပေးရတဲ့ကျေးဇူးတင်ပါတယ်လို့